အလုံးမဲမင်္ဂလာပါရှင်မကျနာတရင်ချန်နေရဲ့ဇန်နဝါရီ25ရက်နေ့ရေဒီယိုအစီအစဉ်ကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်ဖကမျိုးနေလောကကမိုင်းလန်ဆောင်ဂိမ်းမှာဗီဒီယိုစစ်တာရီဖန်စီထားတဲ့လောကကြီးရွာအုပ်စုမကောင်းတောင်ကြီးရွာကရာအိမ်မူဦးကြောင့်မောနော်လတ်ကိုဇန်နဝါရီ23ရက်နေ့ကပြန်လွတ်ပေးလိုက်ပြီလို့သိရပါတယ်တိုက်ပွဲဖြစ်ပေါ်တဲ့အပြင်စစ်သားတင်းစုဆောင်တော်တွေလည်းရှိနေရကြောင်းနမိုးဒိတာခန့်တွေတင်းရှောင်းနေရဆဲဖြစ်ပါတယ်မချမ်းမုံမျိုးနေရနဲ့ရှမိုင်ဝင်ကျန်လောက်သွားရတဲ့ဗျံခူးရွာကဒေတာခန့်တွေရဲ့တင်ချိုင်းမြေကိုရွှေလာရောက်ဒူးဝဘိုးလှုပ်ဆောင်နေကြတဲ့အတွက်ဒေတာခန့်ပြည်သူတွေတားဆီးနေကြပါတယ်။စားရတဲ့တွင်တော့သက်ဆက်ပြီးတော့မှာပါ။ကျမတို့အစီအစဉ်သက်ဆက်သူမင်းနေဖြစ်ပါတယ်။ဖကမျိုးနေလဝါကမိုင်းလန်ဆောင်ဂိမ်းမှာပြည်သူစစ်စစ်တော်တွေဖန်စီထားတဲ့လဝါကျေးရွာအုပ်စုမကောင်းတောင်ကျေးရွာကရာအိမ်မူဦးကြောင့်မောနော်လတ်ကိုစံတော်လာ23ရက်နေ့ကပြန်လွတ်ပေးလိုက်ပြီလို့သိရပါတယ်။ဖစည်းခံရတဲ့ရာအိမ်မူဟာလဝချေးရွာအတွင်းကသက်ဆိုင်ရာတာဝန်ရှိသူတွေနဲ့ယမိရဖာတွေရဲ့အမခံမှုနဲ့အတူပြန်လည်လွတ်မြောက်လာတာဖြစ်တယ်လို့ဒေတာခန့်ပြည်သူတို့ကမကျနာတဲ့ခြင်းချနေကိုပြောပါရယ်။ကြားပင်ရာအိမ်မူနဲ့အတူနောက်ထပ်ဒေတာခန့်သူဖြစ်တဲ့ဦးခုံစောလတ်ဆိုသူပါအဲ့ဒီနေကအတူလိုက်ပါခဲ့ပြီးသူတို့နှစ်ဦးဟာဇန်နဝါရီ22ရက်နေ့ကလဝကနေကမိုင်းမျိုးပဲဆိုင်ကနေသွားချင်းလဝကမိုင်းလမ်းဆောင်ကိတ်ပိတ်ထားတဲ့အတွက်ပြန်လည်ပြီးသွားတဲ့အချိန်ကိန်းဆောင်ပြည်သူစစ်စစ်သားတွေကနေလက်နက်ကြီးပစ်ခတ်ပြီးဖမ်းဆီးခံခဲ့ရတာဖြစ်ပါရယ်။သူတို့နှစ်ဦးထဲကဦးအခုံစောလကတော့လက်နက်ကြီးကြီးစားထိမှန်ပြီးဖေခြေတော်ထိခိုက်တံရနဲ့ထွက်ပြေးလွမြောက်ခဲ့ပြီးရိုင်မူကတော့ညာဘက်ပေါ်မှာတံရရှိပြီးတော့ပြည်သူစစ်တွေရဲ့ဖမ်းဆီးတာကိုခံလိုက်ရတာဖြစ်ပါတယ်။လက်နက်ကြီးကြီးထိမှန်တဲ့တံရတွေကြောင့်သူတို့နှစ်ဦးဟာတက်ဆိုင်ရာစေယုံကြီးတွေမှာစီကူတမှုခံယူနေလို့လည်းသိရပါတယ်။လဝကမိုင်းလန်ဆောင်ကိမ်းမှာပြည်သူစစ်စစ်သားတွေအယောက်30ထဲမှနေဆောင်ချက်လေးရှိပြီးမနက်9နာရီကနေ6နာရီအထိသွားလာလို့ရတဲ့ဂိတ်ဖြစ်တယ်လို့လည်းသိရပါတယ်။ဒီလိုသူအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မကျနာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969963313 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ပူတာအိုကဲမချမ်းမုံမြို့နေရနဲ့ရှင်မိုင်ဝင်းကျန်လောက်တွားရတဲ့ဗျံခူရွာကဒေတာခန့်တွေရဲ့တင်ကြိုင်မြေကိုရွှေလာရောက်တူဝတ်ဖို့လှုံ့ဆော်နေကြတဲ့အတွက်ဒေတာခန့်ပြည်သူတွေတားဆီးနေကြတယ်လို့သိရပါတယ်။နမိတ်နေရပေးဖို့ထားပါတယ်ရှင်။အဲ့ဒီရွာမှာရွှေလောက်ကတွေကိုချိန်ပြီးရွှေတူးပေါ်လာကြတာတနစ်ကျော်ရှိပြီလို့သိရပြီးလွန်ခဲ့တဲ့ဇန်နဝါရီလ22ရက်နေ့မှာတော့ရွာတင်းကျိုင်းမြေကိုပါတူးဖို့ပို့လုံလာကြတဲ့အတွက်တားဆီးနေကြတာဖြစ်တယ်လို့ဒေတာခန့်တွေရဲ့ပြောကြားချက်ကိုဖူတာအိုဒေတာခန့်တူကမြစ်ချနာတင်းချာနယ်ကိုပြန်လည်ပြောပြပါတယ်သူတို့ရဲ့တင်းကျိုင်းမြေတွေအားလုံးတူးပေးလိုက်ကြတယ်အရင်ကတော့အဲ့ဒီရွာကရွာကြီးဟုတ်တယ်တချို့ကပြောင်းရွှေ့ကုန်ကြတော့အဲ့ဒီမှာကြံခဲ့တဲ့အင်ချေ၁၀ခုလား၁၁ခုလားရဲ့တင်းကျိုင်းမြေတွေအားလုံးတူပေးလိုက်ကြတယ်တဲ့ရွှေတူဖို့တဲ့သူတွေဟာစစ်ကောင်စီရဲ့ကွန်ပျူတာကိုရယူပြီးတွားရောက်တူဖို့နေကြတာဖြစ်တယ်လို့သိရပြီးအဲ့ဒီဘက်တစ်လျှောက်ကရွှေမိုတက်တက်လမ်းမှာ KIA တပ်ကကိတ်ဖွင့်ပြီးအခွန်ကောက်တာမျိုးပြုလုပ်နေကြတယ်လို့သိရပါတယ်ပူတာအိုဒေတာကရွှေမိုတွေမှာလုတ်ွက်ချပေးဖို့ KIA တပ်ကိုတောင်းဆိုလာတဲ့ကုမ္ပဏီတွေကိုဒေတာခန့်တွေရဲ့ကွန်ပျူတာယူခဲ့နိုင်မှလောက်ကွက်တွေချပေးမယ်လို့ပြောဆိုထားကြောင်းနဲ့အဲ့ဒီနောက်မှအခွန်တွေကောက်ခံကြောင်းဘူတာအိုမြို့နယ်မှာရှိတဲ့ကံရရရှိသူဦးကပြောပါတယ်သူတို့တူလာတာနဲ့အမျှကျွန်တော်တို့လည်းအစိုးရတစ်ခုဖြစ်တာကြောင်းအခွန်တွေအ ਨੇ အကျဉ်းကောက်ခံတာမျိုးတွေပြုလုပ်တဲ့အနေထားပါပဲအဲ့ဒီကျွာဟာအရင်ကဒေသခံတွေအများပြားနေထိုင်ခဲ့ကြတဲ့ကျွာကြီးတစ်ခုဖြစ်ပေမဲ့ရွှေတူဖို့ရေလုံငန်းတွေဝင်လာတဲ့အချိန်ကစပြီးလက်ပြုံးမြေတွေဆုံးရှုံးခဲ့ကြရတာပါအဲ့ဒီနောက်ဆက်ပြိုးရေးလုပ်ငန်းတွေလုပ်ကင်လို့မရတဲ့အတွက်အခြားဒေသကိုပြောင်းရွှေ့သွားကြပြီးအခုချိန်မှာအင်ချေဆက်တစ်ခုသာဆက်လက်နေထိုင်နေတဲ့ရွာဖြစ်တယ်လို့နောက်ထပ်မချမ်းပေါ်ဒေသခံတဦးရဲ့ပြောကြားချက်အရသိရပါဗျ။အာနာသိမ့်ပြီးနောက်ပိုင်းပူတာအိုမြို့နယ်နဲ့မချမ်းပေါ်မြို့နယ်အတွင်းကရွှေထွက်တဲ့နေရာတွေမှာကုမ္ပဏီတွေအများပြားဝင်ရောက်သူဖို့နေကြပြီးအဲ့ဒီလုပ်ငန်းကိုကန့်ကွက်နေသူတွေရှိတယ်လို့တစ်ဖက်မှာတော့မိသားစုစားဝတ်နေရဲ့အတွက်တနိုင်တပိုင်လုပ်ကွက်တွေမှာတော့ရောက်လုပ်ကင်နေကြသူတွေလည်းရှိနေပါဗျ။ပေါတော့ထင်းချုံနိုင်ပြီလို့အေးတေဝန်ကြီးညာပြီးရခိုင်မတော်လိုင်းရဲ့အဖွဲ့ဝင်တွေတိန်းနိုင်တဲ့ပထမဆုံးမြို့ဖြစ်လာပါတယ်ဆက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါရခိုင်ပြည်နယ်ကပေါတော်မြို့ကိုထင်းချုံချနိုင်ပြီလို့ညီနောင်မဟာမိတ်သုံးဖွဲ့ကမနေ့ကညပိုင်းမှာကြေညာလိုက်ပါတယ်ဒါဟာညီနောင်သုံးဖွဲ့နဲ့ရခိုင်တပ်တော်အေးအေးတို့ရဲ့တေဝန်ထုတ်ပြန်ချက်တွေအရရခိုင်ပြည်နယ်ထဲမှာပထမဆုံးထင်းချုံနိုင်တဲ့မြို့လည်းဖြစ်လာတာပါ2023ခုနှစ်အောက်တိုဘာလ29ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဖွဲ့ကတဆင်နစ်ခွန်စစ်စင်ရေးစတင်ပြီးတဲ့နောက်နိုဝင်ဘာလ23ရက်နေ့မှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာလည်းတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာပါနိုဝင်ဘာ16ရက်နေ့မှာတော့ပေါက်တော်မျိုးမရဲစခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းတွေသိမ်းဆီးရမိတဲ့အပြင်လက်နက်ချအညံ့ခံတဲ့သူတွေကိုလည်းခရီးစိတ်ဆက်သိမ်းဆီးပေးပြီးသူတို့သွားချင်တဲ့နေရာကိုပို့ပေးခဲ့တယ်လို့
AA ကထုတ်ပြန်ခဲ့ဖူးပါတယ်။ AA ကပေါတော်မျိုးမှရဲစခန်းကိုတင်ပတ်ပြီးတဲ့နောက်မှာတော့ပေါတော်မျိုးကိုတင်နိုင်ပြီလို့လည်းသတင်းဌာနတချို့အပြင်ပြည်သူတွေကပါရေးသားပြောဆိုခဲ့ကြပါတယ်။အဲ့ဒီနောက်ပေါတော်မျိုးနယ်ကိုစစ်ကောင်စီကရေတပ်အပြင်လေကြောင်းကတမကလက်နက်ကြီးတွေနဲ့ပါပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်း AA ကထုတ်ပြန်ခဲ့တဲ့အပြင်အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေကပြောကြပါတယ်။ဒါပေမဲ့ AA ပါဝင်တဲ့ညီနောင်သုံးဖွဲ့ကပေါတော်မျိုးကိုထိန်းချုပ်နိုင်ပြီဆိုတဲ့အကြောင်းမနေ့ကဇန်နဝါရီလ24ရက်နေ့မှသာတရားဝင်ပြောကြားလိုက်တာလည်းဖြစ်ပါတယ်။ပေါတော်မျိုးဟာစစ်တွေခရိုင်ထဲပါဝင်ပြီးတော့လူဦးရေတသိန်းခွဲဝန်းကျင်ရှိတယ်လို့လည်း2014တကောင်စီရင်အရာသိရပါတယ်။ဒါအပြင်ပေါတော်မျိုးဟာရခိုင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့စစ်ကောင်စီအုပ်ချုပ်ရေးအခြေစိုက်တဲ့စစ်တွေမျိုးနဲ့ဆိုရင်လည်းဆယ်မိုင်ကျော်ပဲဝေးတဲ့နေရာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ14ရက်နေ့တုန်းကတော့ AA ဟာချင်းပြည်နယ်ပလဝမြို့နယ်ဒေသကိုအလုံးစုံထိန်းချုပ်နိုင်ပြီလို့ကြေညာခဲ့ပြီးစစ်ကောင်စီစီကနေတင်းစီရမိခဲ့တဲ့တန်ချက်ကကားတွေနဲ့လက်နက်ကြီးလက်နက်ငယ်ရာချီကိုလည်းဓာတ်ပုံနဲ့တကွထုတ်ပြန်ခဲ့ပါတယ်။လက်ရှိအချိန်မှာတော့မြောက်ဦး၊မင်းပြ၊ကျောက်တော်နဲ့ရတိတောင်မြို့နယ်တို့မှာလက်နက်ချအညံ့မခံတဲ့စစ်ကောင်စီတပ်သားတွေနဲ့ AA တို့ကြားတိုက်ပွဲပြင်းထန်နေတယ်လို့လည်း AA နဲ့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါဗျ။တိုက်ပွဲဖြစ်ပေါ်တဲ့အပြင်စစ်သားစုဆောင်းတာတွေလည်းရှိနေရကြောင်းမွန်ကြီးခဲအင်တို့ကြီးဒေသနှမမျိုးကဒေသခံတွေဟာနှိစက်ရသောတောင်တွေဘက်မှတိတ်ရှောက်နေရစေဖြစ်တယ်လို့ဒေသခံတွေဆီကသိရပါဗျ။ဟုတ်ပြီနမွန်လန်ကစစ်ကောင်စီထိုင်ထားတဲ့တောင်ထိပ်လန်ကိုအဖွင့်ပိတ်အခြေအနေချပြီးတော့ဒီကနေ့မှလည်းဆက်လက်ထွက်ခွာရသူတွေရှိနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းနမွန်မြို့ထဲကိုရှနိရစနေတပ်သားတွေနဲ့စစ်ကောင်စီတပ်သားတွေဝင်ရောက်ပြီးဒေသခံတွေကိုစစ်သားစုဆောင်းတာတွေပြုလုပ်ခဲ့ပြီးရဲ့နောက်သူတို့စကန်ချထားတဲ့နေရာကိုတော်လန်ရဲ့တပ်ဖွဲ့ဘက်ကဒရုန်းနဲ့တော်ရောက်ပစ်ခတ်ကြတာရှိလာတာကြောင့်ဒေသခံတွေဟာမနေ့မနေ့ပိုင်းကနေနှိစက်ရဘက်ထွက်ပြေးတိတ်ရှောင်သွားကြတာဖြစ်တယ်လို့နမွန်ဒေသခံသူကပြောပါတယ်။မူညင်းနဲ့ဟိုပင်မျိုးပဲတိတ်ရှောင်သွားတဲ့သူတွေရှိသလိုလက်ရှိအချိန်ထိတောင်ရအခင်းနေမှာတိတ်ရှောင်နေကြတဲ့သူတွေလည်းရှိပြီးတော့ဟိုပင်မျိုးပဲထွက်ပြေးတိတ်ရှောင်သွားတဲ့ဒေသခံတွေကိုတော့တက်ဆိုင်ရအတင်းတော်တွေကနေနေရာချကူညီပေးရရှိနေလို့သိရပါဗျ။မနေ့ကတော့နှမမျိုးတွေကကချင်တွေအများစုနေရဲ့ရက်ွက်ဘက်ကိုစကောင်းစီဘက်ကလက်နေချပစ်ခတ်တာရှိခဲ့ပြီးလက်နေချထီရာကြောင့်ဒေသခံလူငယ်သူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့နောက်ထပ်ဒေသခံသူကလည်းပြောပါဗျ။ဒီကနေ့မှလည်းလမ်းပိုင်းအခြေအနေကိုနှာစွန့်ပြီးတော့ဆက်လက်တိတ်ရှောင်နေကြတဲ့သူတွေရှိရလို့သိရပါဗျ။ဒါပေမဲ့နမွန်တောင်ထိပ်မှာရှိတဲ့စစ်ကောင်စီဘက်ကလမ်းပိုင်းကိုပိတ်လိုက်ဖွင့်လှစ်လှုပ်ဆောင်နေရကြောင်းဖြတ်တန်းသွားလာဖို့အခက်အခဲရှိနေတယ်လို့ဒေတာခန်ကပြောပါရယ်။အုံဆန်ဆိုင်လမ်းပိုင်းတုံးပြီးမွန်ကြီးမျိုးပဲသွားလို့ရပေမဲ့လက်တော်အခြေအနေမှာဟိုပင်နမွန်လမ်းကြီးရပဲလုံခြုံမှုရှိတဲ့အတွက်အဲ့ဒီနေရာကနေဖြတ်တန်းသွားလာနေရတာဖြစ်ပြီးဒီကနေ့မှလည်းနမွန်ကထွက်တဲ့တချို့ကားတွေကိုတားဆီးရနဲ့ပြန်ခောက်ခိုင်းတာတွေလည်းရှိရလို့ဒေတာခန်တွေရဲ့ပြောပြချက်အရသိရပါရယ်။ဒါပေမဲ့နိစက်ရအတီတီတိတ်ရှောင်သွားကြတဲ့ဒေတာခန်တွေထဲကသောတာအကင်းပဲထပြေးတိတ်ရှောင်သွားတဲ့အချိန်မှာနမချမ်းဖြစ်နေတဲ့အဖွာသူထပြေးတိတ်ရှောင်နေရင်ဒေဆုံသွားခဲ့တယ်လို့လည်းသိရပါဗျ။2014ခုနှစ်တကောင်စင်းအရနမူးမျိုးမအိမ်ထုံးစု2000ချောရှိပြီးလက်ရှိမှာတော့မျိုးရမီရဖာလူကြီးတွေကနေရရွာအတွက်ငင်းညာစဉ်စားပေးဖို့အတွက်နဘက်တပ်ဘက်ကိုဆွေးနွေးညှိနှိုင်းနေရရှိရလို့လည်းကြားသိရကြောင်းဆိုပါရယ်။အထိုင်းများချင်းကကျမယီကိုထိခိုက်စေနိုင်လား။အထိုင်းများချင်းကကျမယီကိုထိခိုက်စေနိုင်ပါရယ်။အထိုင်များချင်းရာအသက်ကိုတိုးစေနိုင်သလိုနေစဉ်နဲ့အမျှမတ်တပ်ရခြင်းလှုပ်ရှားသွားလာရခြင်းများတာကအသက်ကိုရှည်စေနိုင်မှုအထောက်အကူပြုပါတယ်နေစဉ်နဲ့အမျှလှုပ်ရှားသွားလာမှုမရှိဘဲထိုင်နေမယ်ဆိုရင်ကျန်းမာရေးကိုအလွန်ထိခိုက်စေပါတယ်ဘာတွေထိခိုက်စေနိုင်လဲဆိုရင်အဝလွန်လာခြင်းခါနာလာခြင်းတွေးတူးလာခြင်းစိတ်ဖြည့်ဆည်းမှုများလာခြင်းပခုံးစက်ကြောတွေတောင့်တင်းလာခြင်းတင်မဆုံနာလာခြင်းနောက်ကြောတွေနာလာခြင်းကြက်သားတွေအားနည်းလာခြင်းနှလုံးရောဂါဖြစ်လာခြင်းစိတ်ဓာတ်ကျလာခြင်းကင်ဆာရောဂါဖြစ်နိုင်ခြင်းများလာခြင်းနာရာရှည်သွေးပြင်ကျိုးရောဂါဖြစ်လာခြင်းစတာတို့ကိုထိခိုက်ခံစားရနိုင်ပါတယ်။ဒါကြောင့်ကြားကြမထိုင်ပါနဲ့။ထိုင်မယ်ဆိုရင်လည်းပုံစံမှန်မှန်ထိုင်ပြီးပါ။အနေထားကိုမကြခဏပြင်ပြီးပါ။အကျော်လျှော့ပြီးပါ။လမ်းလျှောက်ပြီးပါ။ကိုယ်လည်းလှူရှာလှုပ်ပေးခြင်းဖြင့်တင့်နေထိုင်မှုပုံစံကိုအခုပဲပြောင်းလဲနိုင်ကြပါစေ။ဒီကနေ့သတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဒီကနေ့သတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။